တူရဲတော့အမှန်တရားကိုမြင်လို့ရတယ်။နောက်ပြီးတော့အဲ့ဒါကိုအဲ့လိုမျိုးကိုယ့်ရှင်မှာမတရားတာတွေ့ရင်လည်းမကျင်တတ်ဘူးပေါ့နော်။ဆိုတော့အဲ့လိုတာဝန်သိရကြဲဘူးပေါ့။ဝစားပိုင်းနေရောနောက်ပြီးတော့သွားလာလှူချရတဲ့ပုံစံနေရောပေါ့နော်အကုန်လုံးဦးစီးရလိုအပ်တာတွေအကုန်လုံးကျွန်တော်တွေလေ့ကျင့်ကြရလေ့ကျင့်ရပေါ့ဆိုတော့ဇာတ်လမ်းရိုက်နေတဲ့အချိန်မှာလိုအပ်တဲ့အတိုင်းပြင်ဆင်ခဲ့ကြတယ်မတရားတော့ဗျာသူနဲ့ပတ်သက်ပြီးပြောလိုက်ရင်တော့စိတ်ထဲမှာတော့စိတ်မကောင်းတော့စုပ်ဝင်နေဖြစ်တာပေါ့ဆိုတော့ဒီကားမှာလည်းမတရားတွေလည်းအများကြီးရှိရယ်ဥပမာကားတိုက်တဲ့အခန်းရိုက်တယ်အေးရိုက်တဲ့ညကျွန်တော်စိုက်ကယ်မောင်းတာရိုက်ပြီးသွားရိုက်ပြီးသွားအချိန်မှာသူတို့ခန်းရိုက်တော့ကျွန်တော်တို့သွားပြောရယ်ကိုကျော်မောင်းတယ်ကိုကျော်ရယ်နေရယ်မင်းတို့ရယ်၃ယောက်အော်အမြန်လမ်းအားလို့ဟိုအခုလို့မောင်းနောက်ကကြည့်အောင်လို့ဘာဖြစ်လဲဒီမှာကျွန်တော်နေပြီးတော့မှတလားလောက်စီးကင်းတော့သွားနေပြီးတော့အဲချင်းလုံးတိုက်တယ်လို့ဘာလို့တိုက်လဲဆိုတော့ကမြင်နေနောက်မှာဒီဘက်လေရွေးပြန်ကြည့်လိုက်ချက်ချင်းရောက်လာတာလို့ဆိုပြောတော့ရှိသေးတယ်ဘုံလို့တိုက်တာအဲ့လိုကာရစီတိုက်ပါကန်ကောင်းလို့အရှိကကိုကျော်နဲ့နေရဲကြကပတ်ပတ်ထားတယ်မင်းတို့ကနောက်ခန်းမှာထိုင်တာတခုဖြစ်မှာစိုးရင်လားပြေးရောကျွန်တော်အတန်ကြောက်ရိုင်းဘာမှမဖြစ်ဘူးအဲ့ဒီကောင်ပြီးတော့ခါနာသွားတယ်ပြောတယ်အမတ်တရားရောလေဒီကနေ့ပတ်သက်လာရင်တော့တကယ်များပါတယ်ဥကအထူးသဖြင့်မင်းတို့ပါနေလို့လေပုံများရဲ့လို့ပြောလို့ရပါတယ်သူနဲ့ကျွန်တော်နဲ့ဆုံတဲ့ခန်းနေတယ်သို့တော်လေဟိုကားကြီးမဆုံးဘူးတော့အဲ့ဒါအမှတ်တရပါကျွန်တော်ဟိုဘုရားဘာသာဖြစ်တဲ့အတွက်ဘုရားရှိခိုးအထိတ်တန်ဝင်ကောင်းမှုကုသိုလ်လုပ်ပြီးတိုင်းအမြဲတမ်းအမြတ်ပေးတဲ့အထဲမှာသူပါပါတယ်ဟုတ်ကောင်းပါတယ်ကောင်းပါတယ်ဆိုတော့လေပညာပေးကားလည်းဖြစ်တယ်နောက်ပြီးတော့တကယ်နိုင်ငံကြီးသားတယောက်ရဲ့ဒသနာကြီးလည်းအများကြီးပါတယ်ဖြစ်တဲ့နဲ့ဖြစ်တတ်တဲ့ဒသနာကြီးလည်းအများကြီးပါတယ်ဆိုတော့ဒါလည်းကြည့်ရွှေပေးတဲ့တွေအနေနဲ့ဟိုယူဆိုင်အများကြီးရှိမယ်လို့ကျွန်တော်ထင်ပါတယ်အဲ့ဒါ30ချက်တခုလို့ကျွန်တော်မြင်ပါတယ်ခုနလေကျွန်တော်မေးပါတယ်ဖြစ်အမှန်တွေကိုပြန်ရိုက်တာလားဗောနော်အပြင်အာဖြစ်နေရလေလားဆိုတော့ကျွန်တော်တို့ဟိုတေးဥဆောင်လုပ်တဲ့အခါမှာကျတော့ဘယ်ဇက်ကားမဆိုဗောနော်ဒီဇက်ကားနေမို့ဘယ်ဇက်ကားမဆိုအပြင်မှာဖြစ်တဲ့အတိုင်းဒီထဲမှာကျွန်တော်တေးဥဆောင်ပြရတာဆိုတော့အလားတူတွေလည်းပိုင်ပါမယ်ဟုတ်ရင်လည်းဟုတ်မယ်မဟုတ်ရင်လည်းမဟုတ်ဆိုတော့ကျွန်တော်တို့အနေနဲ့ကတော့အကောင်းဆုံးဖြစ်အောင်ဇက်ကောင်ဆေးပြီးပြောင်ကျူသားပြီးတေးဥဆောင်ထားပါတယ်တော်တော်ဆေးကဟိုခေါ်တဲ့ဆက်ကားလေးရိုက်နေတယ်အဲ့ဟာပဲအခုပြီးအောင်ရိုက်နေတယ်အဲ့ကတော်တော်ကြာနေပြီရိုက်တာမပြီးသေးဘူးโอเคဒီကားလေးကိုလာရောက်ကြည့်ရှုအားပေးဖို့အတွက်တကယ်ကိုဖိတ်ခေါ်လိုပါတယ်ခင်ဗျာပညာပေးကားလေးဖြစ်တယ်နောက်ပြီးပေါင်ထားတဲ့သေဆောင်တွေလည်းများပါတယ်ဆိုတော့လာရောက်ကြည့်ရှုအားပေးဖို့အတွက်တကယ်ဖိတ်မှန်တကားပြုပါတယ်